မင်္ဂလာပါခမောင်ကျွန်တော်တို့ရဲ့ power light channel ကနေပရိတ်သတ်တွေအလုံးကိုပြန်လဲကြိုဆိုပါတယ်ကျွန်တော်ယခုပရိတ်သတ်တွေကိုတင်ဆက်ပေးတော့မယ့်တတဲ့အကြောင်းအရာကတော့နေပြည်တော်ဆွေနှွေးပွဲမတိုင်ခင် SSP တပ်စခန်းတွေကိုမိုင်းရှူးမြို့နယ်ထဲကစစ်ကောင်စီဖက်ကထရခွာခိုင်းတဲ့ဆိုတဲ့တတဲ့အကြောင်းအရာတွေနဲ့အတူဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့တတဲ့တွေကိုစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကို like and subscribe လေးနဲ့အားပေးခဲ့ကြဖို့လေးတောင်းဆိုချင်ပါတယ် ချမ်းပြည်နယ်တောင်ပိုင်းမန်ရှူးမြေနယ်အတွင်းကချမ်းပြည်ဒုတက်ရေးပါတီ SFPP ရဲ့တာစကန်တုံးခုကိုဆုတ်ခွာပြေးဖို့စစ်ကောင်စီကထပ်မံပြောဆိုလာတယ်လို့ SFPP ပြောခွင့်ရပုံမှူးစိုင်းပုံးဟန်ကပြောပါりဇူလိုင်14ရက်မနေ့မနေ့ဆတ္တနာရီမှာချမ်းပြည်တောင်ပိုင်းမိုင်းနောင်မြေနယ်မှာ စစ်ကောင်စီငင်းရှမ်းရီကိုစက်လေအဖွဲ့နဲ့ SFPP တပ်ဖွဲ့တာဝန်ရှိသူတွေတွေ့ဆုံချင်အခုလိုပြောဆိုခဲ့တာလို့ဘုံမှုဆိုင်ပေါင်းဟန်ကပြောပါတယ်။နေပြည်တော်စုံရပွဲနဲ့တိုင်ခင်ကျွန်တော်တို့တက်စခန်းတွေကိုဆုတ်ခွာပေးဖို့ပြောတာပါ။ခုနှစ်ရဲ့အတွေ့အကြံပြန်ပေးဖို့ပြောရတဲ့စုံမဲမစုံဘူးဆိုတာကတော့ကျွန်တော်တို့ဗဟိုကော်မတီအစည်းအဝေးပြီမှပဲတိရပါမှာပါ။ တွိ့ဆောင်ပွဲမှာစစ်ကောင်စီဖက်ကငိန်ချန်ยีဖောက်ဆောင်မှုနဲ့ညိညာยีကောင်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ကောင်းဆောင်တဲ့အခွဲ့နဲ့ SSPP ဖက်ကတော့ဒုတိယဥက္ကဋ္ဌတစ်စစ်ခေတိုင်ဒုတိယဥက္ကဋ္ဌနဲ့စစ်ခွန်ဆိုင်တို့ဦးဆောင်ပြီးတွိ့ဆောင်ဆွေးနွေးခဲ့ကြတာလို့ဆိုပါတယ်တွိ့ဆောင်ပွဲမှာတက်စကန်စုခွာပေးရေးအပြင်မျိုးရဲစေဝါကိစ္စနဲ့ပတ်သက်ပြီးတော့လေစစ်ကောင်စီဖက်ကစုံစမ်းမေးမြန်းတာတွေပြုလုပ်ခဲ့တယ်လို့ပုံမှူးဆိုင်ပုံးဟန်ကဆက်ပြောပါတယ် ဝိယဆေးဝါးပါမီတာမှာပါတဲ့တရားခံတယောက်ကိုခေါ်ထုတ်ပြတာပေါ့ဗျာပြီးတော့ဒုရုတတဲခဲတဲ့ဆိုတဲ့အိမ်ကိုလက်ညှိုးထိုးပြခိုင်းတာပေါ့ဒါပေမဲ့အိမ်မှာကဘာမှမရှိပါဘူးဘာမှမတွေ့ပဲနဲ့ပြန်သွားပါတယ်ဒါတော့ပါပဲ SFPP နဲ့တွဲဆောင်ခဲတဲ့ကိစ္စအတွေ့စစ်ကောင်စီဖက်ကတတင်းထုတ်ပြန်တာမတွေ့ရသေးတယ်လို့စစ်ကောင်စီပြောခွင်ရတူကိုမေးမြန်းနေဆဲဖြစ်ပါりစစ်ကောင်စီကလမ်းဖောက်လို့ရအကြောင်းပြချက်နဲ့တန်လွင်မြစ်တဲ့ဖက်က မို့ပါဒေတာကိုတွားတဲ့လွေနိုင်တဲ့မန်ဝိုင်းချေးရအနည်းက SFPP တန်စကန်းတုံးခုကိုစုတ်ခွာပေးဖို့ပြီးခဲ့တဲ့ကြော်လကပင်တုံးဆူထားတာပါ SFPP ဖက်ကတော့အဲ့ဒီနေရာတွင်ဟဆေးကြီးအယအေးပါတဲ့နေရာဖြစ်နေတာကြောင့်စုတ်ခွာပေးဖို့မဖြစ်နိုင်ကြောင်းအချိန်ချိန်ညင်းဆူထားပါတယ်ဒေတာအတွင်တန်ရင်တာအရေးလေးလာတူတွေကတော့ အဲ့ဒီစကမ်းတွေဟာ SSPP ဌာနချုပ်လုံချုံကြီးနဲ့မဟာမိတ်တပ်ဖွဲ့ဝင်တွေအကြားဆက်တွေရေးတဲ့အရေးပါတာကြောင့် SSPP ဖက်ကဘလို့ဆက်လက်ဆောင်ရွက်မယ်ဆိုတာစောင့်ကြည့်ရမှာဖြစ်ပြီးညနိုင်မှုအစင်မပြည့်ရင်စစ်ရေးအရတင်းမာတဲ့အခြေအနေတွေအဖြစ်လာနိုင်တယ်လို့တုံးတက်ကြပါလိမ့် SSPP ဟာပြည်내အဆင့်ပြည်ထောင်စုအဆင့်အပြည့်အစုံရှောက်မှလက်မှတ်ရေးထိုးထားပေမဲ့ တနိုင်ငံလုံးပစ်ခတ်တိုက်ခိုက်မှုစာချုပ် NCM မှာတော့ပါဝင်လက်မှတ်ရေးထိုးထားတာမရှိသေးပါဘူးစစ်ကောင်စီကဖိုက်ခေါ်တဲ့ငင်းချမ်းရေးဆွေးနွေးပွဲကိုတက်ရောက်ဖို့စီရင်တွေပြီးထားပြီးမဲ့အောက်ရှိမှာတက်ဆကန်းဆုတ်ခွာရေးကိစ္စတွေမပြီးသေးတာကြောင့်နေပြည်တော်ငင်းချမ်းရေးတွေ့ဆုံပွဲတက်ရောက်ဖို့မဖြစ်နိုင်သေးဘူးလို့ SBPB ဖက်ကပြောထားပါりဆက်လက်ပြီးတင်ဆက်ပေးသွားမှာတတင်းကတော့ ၂၀၂၀ရွေကောက်ပွဲအတွက်အပြစ်မရှိကြောင်းတိုအွန်ဆန်စုဂျီပြောကြားတဲ့ဆိုတဲ့တင်္တင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတော်အတိုင်ပင်ခံတိုအွန်ဆန်စုဂျီသမတဦးဝင်းမြင့်နဲ့ပြီးတောင်စုအစိုးရအဖွဲ့ဝင်ကြီးဦးမင်းတူတူဆဆွဲခံထားရတဲ့ရွေကောက်ပွဲမတက်မှာမှုနဲ့ပတ်သက်လို့တူတူမှအပြစ်မရှိကြောင်းဇူလိုင်လ၆ရက်နေ့မှာမနေ့ကယုံချိုင်းမှာတိုအွန်ဆန်စုဂျီကထွက်ဆိုခဲ့တယ်လို့တရားရုံးနဲ့နိစက်သူတွေကပြောပါရီ။ ဒီအမှုဟာ2020ရွေးကောက်ပွဲမှာရွေးကောက်ပွဲကော်မရှင် UEC အပေါ်မလော်ဩစာတုံးတဲ့ဆိုတဲ့စွပ်စွဲချက်ဖြစ်တဲ့ရစတက်ဂျီဥပဒေပုံမှ130ကကြီးနဲ့စွဲဆိုထားတဲ့အမှုဖြစ်ပါりဒီအမှုကိုစိတ်ကောင်စီရဲ့ပြီးတောင်စုရွေးကောက်ပွဲကော်မရှင်ညွန်ကြားရေးမှုဥအောင်မျိုးလွင်ကတည်ရလုပြုလုစွဲဆိုထားတာပါဒေါ်အောင်ဆန်းစုကြည်ကတုမအပြစ်မရှိကြောင်းနဲ့ မဲစင်းတွေပြ iss ုတဲ့နေရာမှာလဲမလို့ဥစားအတုံးပြုမှုတွေမရှိကြောင်းထွက်ဆူခဲ့တယ်လို့ပြောပါရီအမှုနဲ့ပတ်သက်လို့နောက်တပတ်ရောင်ခြင်ကျလိုက်တဲ့ဆက်၂ရက်နေမှာပြည်တော်စုအစိုးရအဖွဲ့ရုံဝန်ကြီးဦးမင်းတူကတူကိုယ်တိုင်ထွက်ဆူဖို့ရှိနေပါရီအခုစွဲဆိုထားတဲ့ရာဇတ်ကြီးဥပဒေပုံမှ330ကကြီးဟာငွေတန်အပြင်အမြင့်ဆုံးထောင်ဒဏ်တုံးနဲ့အထိချမှတ်နိုင်တဲ့ပုံမှဖြစ်ပါရီ ပြိခဲ့တဲ့2020ရွေးကောက်ပွဲဟာအာနေရှဲအနိုင်ငယ်ရှိပေမဲ့တရားမျှတတဲ့ရွေးကောက်ပွဲဖြစ်တယ်လို့ရွေးကောက်ပွဲစောင့်ကြည့်လေ့လာရေးအဖွဲ့တွေက2020ရွေးကောက်ပွဲအပြီးမှာထုတ်ပြန်ပြောဆိုထားကြတာပါအတက်95%ရှိပြီဖြစ်တဲ့ဒေါအောင်ဆန်းစုကြည်ဟာပြိခဲ့တဲ့ဂျွန်လ22ရက်နေ့ကတည်းကနေပြည်တော်အရှောက်ထောင်ထဲကတီးတန့်ဆောင်တခုကိုပြောင်းွှေ့ခန်းထားရပြီး ကျန်နေတဲ့အမှုတွေကလည်းအရှုပ်ထောင်တွင်တရားရုံးမှာပဲဆက်လက်တရားရင်ဆိုင်နေရတာပါစစ်တက်ကအာနာတိုင်းပြီးနောက်တွန်ဆန်စုကြီးဟာအမှုပေါင်း7ကိုခုနဲ့တရားစွဲဆိုခံထားရပြီးလက်ရှိမှာအမှု၆ခုအတွေ့ထောင်တန်း7နှစ်ချမှတ်ခံထားရပါလိထောင်တန်းနှစ်နှစ်ဆက်ချမှတ်ခံထားရတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ထိုက်ပန်းကောင်းဆောင်တဦးဖြစ်သူဦးဝင်းထံရဲ့အမှုနဲ့ပတ်သက်လို့ ရစိုးပြင်ဆင်မှု6သားချက်ကိုဗီတောင်စုတရားလွှတ်တော်ချုပ်ကလာမည့်ဇူလိုင်လ20ရက်နေ့မှာလက်ခံတဲ့မတင်ကြားနာဖို့ချိတယ်လို့တရားရုံးရဲ့နှိဆက်သူတွေကပြောပါり။ဥဝင်ထိုင်ကိုနိုင်ငံတော်အကြီးအကျယ်ပြည်အောင်ပြုလုပ်မှုရစတက်ကြီးဥပတိပုံမှ124ကကြီးနဲ့နေပြည်တော်ကတီးတန့်တရားရုံးမှာပြီးခဲ့တဲ့နှစ်အောက်တိုဘာလ29ရက်ကအမြင့်ဆုံးပြည်တန်ထောင့်တန်အနှစ်20ချမှတ်ခဲ့တာပါ။ အဲ့ဒီအမိုက်နဲ့ပတ်တက်လို့တိုင်းတရားလှွတ်တော်အစိမ့်ကလည်းအယူခံကိုပိတ်ချခဲ့တာကြောင့်ဘီတောင်စုတရားလှွတ်တော်ကြုံထန်ဆက်လက်ရှင်းထားတာလို့တရားရုံးရဲ့နှိဇတ်တူတူကပြောပါရီအများစုကတော့ပိတ်ချတာပါပဲဒါပေမဲ့ဥပဒေနဲ့မညီဘူးဆိုတာတို့ထောက်ပြပြီးတော့ကိုဖဲကတော့တစိမ့်မက်မက်တက်ထားဖို့လိုတယ်အသက်70ဝယ်ရှိပြီဖြစ်တဲ့ဦးဝင်းထိုင်းဟာစတက်ကအာနာတိုင်းတဲ့ February 1ရက်နေ့မှာပဲသတင်းမီဒီယာတွေနဲ့တွစ်ဆောင်းခဲ့ပြီး အနာတိတ်မှုကိုဝေဖန်ခဲ့တဲ့အတွက်စစ်ကောင်စီကဖမ်းဆီးပြီးနှိပ်ရှေထောင်ဒဏ်တွေချမှတ်ခဲ့တာပါ။တပ်မတော်အရာရှိဟောင်းတပည့်တူဦးဝင်းထိုင်ဟာစီးပွားရေးလုပ်ငန်းရှင်တပည့်ရက်တီနေရကနေ1988ခုနှစ်မှာ ND ကောင်းဆောင်တွေဖြစ်တဲ့ဦးတင်ဦးဒေါအောင်ဆန်းစုကြည်တို့နဲ့ပူပေါင်းခဲ့ပြီးနှဝဒစစ်စိုးရာက1992ခုနှစ်ကနေ 1965ခုနှစ်အထီးထောင်းတန်၅နှစ်ချခံခဲ့ရပါပြီ။အဲဒီနောက်1966ခုနှစ်မှာနောက်တစ်ကြိမ်ထပ်မံအဖန်းခံခဲ့ရပြီးအင်းစိန်ထောင်း၊မြင်းချံထောင်း၊မိတ်တိလာထောင်း၊မန္တလေးထောင်းနဲ့ဂဒါထောင်းတွေမှာ2010ပြည်နှစ်အထိ16နှစ်ကြာနေထိုင်ခဲ့ရတာကြောင့်ဒူဟာထောင်းတဲမှာစုစုပေါင်းနှစ်ပေါင်း20ကြိုးဖျက်တန်းခဲ့ရပြီးတူလေးဖြစ်ပါ လက်ရှိမှာလည်းထောင်တန်အနည်းငယ်အဲ့အတွက်မန္တလေးဥပုပ်ထောင်မှာဖမ်းဆီးအကျခံနေရပါပြီ။နိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ကလည်းစီးပွားရေးလုပ်ငန်းရှင်ဥမ္မောင်ဝိတ်စီကနေဒေါ်လာတွေလက်ခံရယူခဲ့တဲ့ဆိုပြီးဆွဆွဲခံထားရတဲ့အာဂတိမှုနဲ့မှုကိုခြေဖြက်ပေးဖို့အတွက်ဗီတောင်စုတရားလွှတ်တော်ချုပ်ထံဇူလိုင်၁၃ရက်နေ့က၆ထားပါပြီ။